စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြသူတွေအများစုရှိတဲ့စမ်းကြောင်းမြို့နယ်ထဲမှာစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေအများအပြားနေရာယူထားပါတယ်။ဒါကြောင့်စမ်းကြောင်းမြို့နယ်ထဲမှာဆန္ဒပြတဲ့သူအနည်းငယ်ပဲဒီကနေ့တွေ့ရပေမဲ့တခြားမြို့နယ်အသီးသီးမှာတော့ဆန္ဒပြတဲ့သူတွေအများအပြားဆက်ရှိနေပါတယ်။အလုံမြို့နယ်ကဒီနေ့ဆန္ဒပြတပိတ်စစ်ကြောင်းကိုစစ်တပ်နဲ့ရဲတပ်ဖွဲ့ကဖြိုခွင်းခဲ့တဲ့အပြင်ဆန္ဒပြတဲ့သူတွေပုန်းခုနေတဲ့နေရာတွေကိုဝင်ရောက်ရှာဖွေတာတွေလုပ်ခဲ့ပါတယ်။နေ့လယ်ပိုင်းမှာအောက်ကြီးမြန်တိုင်းလမ်းနဲ့မာကလန်တောက်မှာရှိတဲ့အလုံပလီဝင်းအတွင်းရဲတပ်သားတအုပ်ကအောက်တိုင်းကိုကြော်ခွားဝင်ရောက်ပြီးတော့အတွင်းကနေတကားကိုဖြန့်ပြီးကျန်တဲ့ရဲတပ်သားတွေအများအပြားကပါပလီဝင်းအတွင်းကိုဝင်ရောက်ခဲ့တာကိုရုပ်သံဖိုင်တစ်ခုမှတွေ့ရပါတယ်။လမ်းသွယ်လမ်းကြားတွေထဲကိုဝင်ပြီးတော့နေအိမ်တွေထဲဆန္ဒပြတဲ့သူတွေရှိမရှိဝင်ရောက်ရှာဖွေတာတွေလည်းလုပ်ခဲ့တယ်လို့ရက်ကွက်နေသူတွေကပြောပါတယ်။မနီးကဆန္ဒပြတဲ့သူတွေကိုပိတ်ဆို့ထားတဲ့စမ်းကြောင်းမြို့နယ်မှာပိတ်မိနေတဲ့သူတွေဒီကနေ့မနက်အစောပိုင်းကစပြီးတော့နေအိမ်တွေကိုပြန်သွားကြပါတယ်။ပိတ်မိနေတဲ့သူတွေထဲကတချို့ကိုရဲတပ်ဖွဲ့ကမနီးညကဝင်ရောက်ဖမ်းဆီးတာတွေလည်းရှိပါတယ်။မျက်မြင်တွေ့တဲ့သူတချို့ပြောတာကတော့လူ40လောက်ဖမ်းဆီးခံလိုက်ရတယ်လို့ဆိုပါတယ်။ဆန္ဒပြသူတွေစမ်းကြောင်းမှာမနီးညကပိတ်မိနေတာကိုပြန်လွှတ်ပေးဖို့ရန်ကုန်တိုင်းအတွင်းရှိတဲ့မြို့နယ်တော်တော်များများမှာညပိုင်းဆန္ဒပြတောင်းဆိုနေတာတွေလည်းရှိခဲ့ပါတယ်။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂရုံးကလည်းစမ်းကြောင်းမြို့နယ်မှာပိတ်မိနေတဲ့သူတွေကိုဘေးအန္တရာယ်ကင်းကင်းနဲ့အိမ်ပြန်နိုင်အောင်စစ်တပ်နဲ့ရဲတွေကခွင့်ပြုဖို့ကိုတောင်းဆိုခဲ့ပါတယ်။ American, Britain, EU, ဥရောပသမဂ္ဂနဲ့ကနေဒါတန်ယုံတွေကလည်းပြည်သူတွေဘေးအန္တရာယ်ကင်းကင်းအိမ်ပြန်နိုင်အောင်ခွင့်ပြုပေးဖို့သူတို့ရဲ့ Facebook စာမျက်နှာတွေကနေတဆင့်ရေးသားတောင်းဆိုခဲ့ကြတာပါ။မန္တလေးတိုင်းကြောက်ပတောင်မြို့နယ်မှာလည်းဆန္ဒပြတဲ့သူတွေကိုစစ်တပ်ကရာဘာကြီးသုံးပစ်ခတ်လူစုခွဲခဲ့တာကြောင့်3ဦးထိခိုက်ဒဏ်ရာရသွားပြီးတော့3ဦးအဖမ်းခံလိုက်ရတဲ့အကြောင်းဆန္ဒပြပွဲမှာပါဝင်သူတောင်ကပြောပါတယ်ဒဏ်ရာရသွားတဲ့သူတွေထဲမှာတယောက်ကတော့စိုးရိမ်ရတဲ့အခြေအနေရှိနေပါတယ်တနက်ကြီးရကတော့တုံးတော့ဗျတနက်ကြီးကတော့ဘာမှကြည့်ရတာလည်းစီစဲလည်းပါမရဘူးကျွန်တော်ပြည်နယ်ရဲ့ဈာရဲမှာစက်ပေါ်ရောက်ကြည့်တာရတယ်သူတို့ဘာမှဒီမှန်းနဲ့တော့ကြတော့ဒီဒပိတ်စတောင်းနဲ့တော့မဆိုင်ဘူးဗျဒီထဲမှာခြေတော်ဝေရအောင်ဖြစ်ထားရတာကောင်းနောက်တစ်ယောက်ကတော့အခုရတယ်ဗျနောက်တစ်ယောက်ကပြည်နယ်မှန်းသွားလို့ပြောတယ်ဗျတနက်ကမန္တလေးမြို့မှာတော့ဆန္ဒပြသူတွေထွက်မလာအောင်စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေအများအပြားချထားတာပါ62လမ်းနဲ့တိတ်ပန်လမ်းတောက်35လမ်းနဲ့တိတ်ပန်လမ်းတောက်83လမ်းနဲ့လမ်း30တောက်ဘူဒာကြီးထဲတွေအပြင်မြမစီပွားရေးဘဏ်ရှိတွေမှာစစ်တပ်တွေရဲတွေအများအပြားနေရာယူထားပါတယ်စစ်တပ်နဲ့ရဲတပ်ဖွဲ့ကမြို့တွေမှာလည်းလှည့်လည်သွားလာနေတာပါဆန္ဒပြစစ်ကြောင်းတစ်နေ့နှစ်ကြိမ်ထွက်လေရှိတဲ့မြတောင်စစ်ကြောင်းကိုထွက်လို့မရအောင်ပိတ်ဆို့တားဆီးထားတာကြောင့်ဆန္ဒပြမဲ့သူတွေလူစုခွဲပြီးတော့ထွက်နေရပါတယ်ဆန္ဒပြတဲ့သူတွေကတော့စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေအများအပြားရှိနေတဲ့ကြားကပဲလွတ်တဲ့နေရာဒီမှာဒီကနေ့ဆက်ပြီးတော့ဆန္ဒပြနေကြတာပါတနင်္သာရီတိုင်းဘိမ့်မြို့ကွက်တက်ကစစ်အာဏာရှင်ဆန့်ကျင်ရေးတပိတ်စစ်ကြောင်းကိုရဲနဲ့စစ်တပ်ကဒီကနေ့အကြမ်းဖက်ဖြိုခွင်းပြီးတော့ကျောင်းသားနဲ့ပြည်သူ50နီးပါးကိုဖမ်းဆီးလိုက်ပါတယ်ဘိမ့်မြို့မှာဒီနေ့ကျောင်းသားသမဂ္ဂတပိတ်စစ်ကြောင်းအပါအဝင်စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြနေတဲ့တပိတ်စစ်ကြောင်းနေရှိပြီးတော့အဲ့ဒီအထက်ကကွက်တက်မှာရှိတဲ့တပိတ်စစ်ကြောင်းမထွက်ခင်မှာအကြမ်းဖက်ဖြိုခွဲခံရတာဖြစ်ပြီးတော့လူ50နီးပါးဖမ်းခံလိုက်ရတာလို့တပိတ်ကောင်ဆောင်တောက်ကပြောပါတယ်ကျွန်တော်တို့ရဲ့ဒီကြောက်သားသမိတ်ကစစ်ကြောင်းအကြတော့ကြောက်ကြောပုံစံမျိုးနဲ့တွားတာပေါ့နော်တချို့လူငယ်တွေကကြတော့အဲ့ဒီစစ်ကြောင်းချီတောင်းစစ်ကြောင်းမှာစုရစုတော့ရတဲ့ဒီချိန်မှာလာပြီးတော့ဖြူဝဲခံတရားရှိတယ်သူတို့ကကြတော့ဒီရက်ကွေးကိုရက်ကွေးလိုက်ပိတ်ပြီးတော့ဖမ်းတာနော်ဒီထဲမှာကြောက်သားအင်းအောင်ကဒီ50နီးပါးလောက်ပါသွားတယ်ဖမ်းရပြရဟာလေကကြတော့ဒီဟိုလေထမ်းပေါ်လို့ပြောတယ်ဖမ်းဆီးခံရတဲ့သူတွေကိုဗိမ့်မြုပ်ကလေတက်စခန်းကိုခေါ်ဆောင်သွားပြီးတော့သူတို့ပြန်လဲလွတ်မြောက်ရေးတက်ကတော့ပမခါရီမိဘတွေကဆောင်ရွက်နေပါတယ်ဗိမ့်မြုပ်မှာစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြတပိတ်စစ်ကြောင်းတွေကိုစစ်တပ်နဲ့ရဲကနေ့တိုင်းအကြမ်းဖက်ဖြိုခွဲတာဖမ်းဆီးတာတွေကြောင့်တပိတ်ကောင်ဆောင်တချို့အဖမ်းခံရပြီးတော့တချို့ကတော့ထွက်ပြေးတင်းရှောင်နေကြရတာပါကယားပြည်နယ်ရိုက်ကော်မြို့အထက်တန်းကျောင်းအမှတ်2ရှိမှာဒီကနေ့စစ်အာဏာရှင်ဆန့်ကျင်ဆန္ဒပြသူတွေကိုစစ်တပ်နဲ့ရဲတပ်ဖွဲ့ကရာဘာကြီးနဲ့မျက်ရည်ယိုပုံအသုံးပြုပြီးတော့လူစုခွဲခဲ့တာကြောင့်တချို့ထိခိုက်ဒဏ်ရာရခဲ့ပါတယ်။ကက်သလစ်ဘုန်းတော်ကြီးနဲ့နှစ်ချင်းဆရာတော်တို့ကဆန္ဒပြပြည်သူနဲ့ရဲစစ်တပ်တွေထိတ်တိုက်မတွေ့ကြဖို့ပြည်သူတွေကိုအကြမ်းဖက်မပစ်ခတ်ဖို့တွားညှိနှိုင်းပြီးဆန္ဒပြတဲ့သူတွေနောက်ပြန်ဆုတ်တဲ့အချိန်မှာပဲပစ်ခတ်ဖြုတ်ခွဲခဲ့တာကြောင့်ထိခိုက်ဒဏ်ရာရတာလို့ဆန္ဒပြတဲ့သူတွေကပြောပါတယ်။AR တိုင်းပသိမ်မြို့ကစစ်အာဏာရှင်ဆန့်ကျင်ဆန္ဒပြနေတဲ့ຫນွေဦးတော်လန်ရေးစစ်ကြောင်းဟာဒီနေ့အမှတ်9နဲ့အမှတ်8ရက်ကွက်တွေမှာလှည့်လည်ဆန္ဒပြခဲ့ပါတယ်။ဆန္ဒပြတဲ့သူတွေကိုရဲတပ်ဖွဲ့ကတနက်ဖောက်ပြီးတော့လူစုခွဲခဲ့ပြီးရက်ကွက်လမ်းတွေထဲအထိအင်အားသုံးလိုက်လံဖမ်းဆီးနေတာပါ။ရဲတပ်ဖွဲ့ကအင်အားသုံးဖမ်းဆီးခဲ့ပေမဲ့အခုထိတော့အထိခိုက်မရှိပဲလူစုခွဲနိုင်ခဲ့တယ်လို့မျက်မြင်တွေ့ရှိသူတဦးကပြောပါတယ်။ချင်းပြည်နယ်ဟာခါမြို့က
Chin Center for Peace and Reconciliation CCPR ရုံးကိုဒီမနက်မှာစစ်တပ်ကဝင်ရောက်စီးနှင်ခဲ့ပါတယ်။အဲ့ဒီရုံးမှာတာဝန်ကျရုံးဆောင်လည်းအဖမ်းဆီးခံလိုက်ရတာပါ။ CCPR ရုံးဟာချင်းပြည်နယ်ချင်းလူမျိုးတွေငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေဆွေးနွေးရမှာအသုံးပြုဖို့ဖွင့်လှစ်ထားတဲ့ရုံးဖြစ်ပါတယ်။ဒီကနေ့နေ့လယ်ပိုင်းမှာလည်းဟာခါမျိုးပြည်တော်သားရက်ကွက်မှာဖွင့်လှစ်ထားတဲ့ Brighter စီကံမေခလာစီကံကိုစစ်တပ်ကဝင်ရောက်စီးနှင်ပြီးတော့ဒေါက်တာငွေကျောင်းလျံကိုဖမ်းထားတယ်လို့ဟာခါဒေသခံတွေက RFA ကိုပြောပါတယ်မေခလာစီကံဟာ CDM လုပ်နေတဲ့ကျမ်းမာရေးဝန်ထမ်းတွေနဲ့ပူးပေါင်းဖွင့်လှစ်ထားတဲ့စီကံဖြစ်ပါတယ်ဖမ်းထားတဲ့နှစ်ယောက်ကိုပြန်လွှတ်ပေးဖို့အတွက်ဟာခါမျိုးပြည်သူတွေကတပ်စခန်းကိုတွားရောက်တောင်းဆိုခဲ့ကြတာပါစစ်တပ်ကတော့ဟာခါတပ်တော်မှာနေရာယူထားပါတယ်မကွေးတိုင်းမကွေးမြို့ပေါ်မှာလည်းအောင်စီတနာရက်ကွက်နဲ့တင်္ဂါဂီရီရက်ကွက်နှစ်ခုမှာစစ်အာဏာရှင်ဆန့်ကျင်ရေးဖက်ဒရယ်ဒီမိုကရေစီရရှိရေးကြွေးကြော်တမ်းတွေနဲ့ဒေသခံတွေဆန္ဒပြခဲ့ပါတယ်စစ်တပ်နဲ့ရဲတပ်ဖွဲ့ကတင်္ဂါဂီရီရက်ကွက်မှာလမ်းကြားကနေလူနေအိမ်ထဲအထိမီးခိုးပုံးတွေပစ်ခဲ့လို့ကလေးငယ်တွေပါမီးခိုးမှုန်အသက်ရှူကျက်ခဲ့တယ်လို့ပြောပါတယ်လူနေအိမ်တွေဘက်ကမပစ်ဖို့အိမ်ပြန်ထွက်ပြီးတားတဲ့သူတွေကိုလည်းဖမ်းဆီးသွားတာကြောင့်လေးဦးလောက်အဖမ်းခံလိုက်ရတယ်လို့ရက်ကွက်နေပြည်သူတွေကပြောပါတယ်ဆန္ဒပြတဲ့ပြည်သူကတော့ဖမ်းဆီးခံရတာမရှိခဲ့ပါဘူးကရင်ပြည်နယ်ဖမ်းအံမြို့နယ်ဒုံရင်တိုက်နယ်ကြေးရွာကလူအင်အားထောင်ချီပါဝင်တဲ့ကရင်လူငယ်တပိတ်စစ်ကြောင်းဟာစစ်အာဏာရှင်ကြဆုံရေးကြေးရွာတွေထဲမှာဒီနေ့ဆက်လက်ဆန္ဒပြပါတယ်ဖမ်းအံမြို့အတွင်းမှာရဲနဲ့စစ်တပ်တွေကနေရာအနှံ့မှာနေရာယူထားတာကြောင့်အခုရက်ပိုင်းမှာကရင်လူငယ်တွေဟာမြို့ပေါ်မှာဆန္ဒပြပွဲလုပ်ဖို့ခက်ခဲနေပြီးတော့ကြီးရွာတွေမှာပြောင်းရွှေ့ဆန္ဒပြနေတာပါအလားတူကော့ဂရိတ်မြို့မှာလည်းလူငယ်တွေကြီးရွာတွေထဲမှာဆန္ဒပြခဲ့ကြပါတယ်ခင်ဗျာကျွန်တော်ဆောဖူးကွာပါဝါရှင်တန်ဒီစီမြို့တော်ကနေတင်ဆက်ခဲ့တာပါ